ီကနေ့မြတ်စွာဘုရားဤသာသနာတော်နှစ်2556ခုနှစ်ကောဇာတက္ကရ1384ခုနှစ်ဝါကောင်လပြည့်ကျော်ရှိရည်နေရန်ကုန်တိုင်းဒေသကြီးတင်ကန်းကျွန်းမြို့နေစံပြရက်ွက်ရံမျိုးအောင်ဇီဒီတော်အနီးမဟာဓမ္မပါဠိဓမ္မယုံတို့ကြီးအတွင်မှသာသနာပြုအမှုဆောင်လူကြီးများနှင့်သာသနာပြုအမှုဆောင်လူကြီးများဦးဆောင်ပြီးတော့စေတနာရှင်များစုပေါင်းပြီးတော့ဝါတွင်ကာလတရင်ဤတိုင်းဆင်ွဲကျင်းပပြုလို့ပူဇော်ကြသည်ယခုတရင်ပတ်ဤဓမ္မသဘင်မှာတရားအလူခံဖို့ရန်အတွက်ရောက်ရှိနေကြသည့်အလုံးသောသံဃာဆွေတော်မျိုးတော်ပေါင်းတို့အားမြတ်ဗုဒ္ဓအလိုတော်ကြကြည်စုတော်ရှင်အက္ခမဟာပန္ဒီတမုဂုတ်ဆရာတော်ဖရာကြီးဤအသံတော်ညံတော်တို့ကိုဥထိပ်မှပန်းဆင်းပြီးတော်ဦးစင်မြာဆွေးနွေးတင်ပြအကြံပြုကြည်စုဆက်အတိညာပေးမဲ့တရားကဥပရိပန္နာတပါဠိတော်၌လာရှိတဲ့ສູລະກမ္မဝိဘင်္ဂသုတ်တံကိုအရှိခံထား၍အတိညာပေးဟောကြားမိဖြစ်သောတူလိမ့်မယ်မထင်ကြနေပါရလေတဏီအားဖြင့်ပြောရင်တော့ရုပ်မြတ်ပြုပြင်အယုတ်အမြတ်ဆိုတဲ့တရားဤဖြစ်ပေါ်ခြင်းဟာကံတရားဤအရှိခံမေးလို့ဆိုတာကိုသိနိုင်ဖို့ရန်အတွက်တူလိမ့်မယ်မထင်ကြနဲ့လို့အမိပေးထားတဲ့တရားတစ်ပုဒ်ဟောကြနာကြကြီးညိုကြမှာဖြစ်တဲ့အတွေ့တရားတော်မဟောကြသေးခင်တရားတော်မနာကြသေးခင်တရားတော်ဤပိုင်ရှင်ဖြစ်တော်မူသည့်အစိန္ဒီယဘုံပေါင်းခတဲ့သုံးလောကထွတ်ထားတမ္မာတံဗုဒ္ဓသဗ္ဗညုမြတ်စွာဘုရားအားရှိဦးစွာရှိခိုးကြမယ်အလုံးမဲ့လက်အုပ်ကိုစီပြင်ပြီးတော့မြတ်ဗုဒ္ဓရဲ့ပုံတော်မှာအရဟံစတဲ့ဂုံလေးတွေထင်းရင်းလာအောင်အာယုံယူပြီးတော့ညီညာဖြပြဝစီပနာမဖြင့်နမောတတ္တသုံးချိန်ရွတ်ဆို၍ရှ िख ိုးပူဇော်ကြတော့ကြစုနမောနှလုံးစိတ်ဝမ်းနှလုံးစိတ်ဝမ်း
Shwingkalan Manwantawara Shivasi Alokosi Bhimati Jansi Thamyao Javasi Tabhidiyo Vivusandu Togo Rogo Vindatadu Madi Bhavandun Daraya Dukhi Dika Yugo Bhava Tabhidiyo Longzongdo Bhivubhada Vodudhi Vivusandu Shanghwe Bhyaupya Javasiko Togo sa toga deya di lagao, rogo sa ka na yoga di lagao, vina tadu piyabhya basi. Andaraya alonzongdo viva andare paundu di mabhavondu majama yao javasi kongle. Dukhi dukhi da kusin na phya jamma, chanta vanta lam phya jenshi ja kongdi pshi jwe. Dīgā yūgā adhāyā dhāng ujjolun nāyīn jākondī Bhavadu bhavandu kāngzvā madhvī Shimyāudhā mūnāyīn jābāsī kondhati Poimya Dhritarimba Maswinwe Dhembya Ajyamju Jesusa Adinyam Pelure Dayaga Upari Pannata Pali Dhonai Lashito Sula Gama Vibhanga Taudan Amiyare Taudan Dakhu Ashegan Pyubido Tuleime Matenjane Amiyipethare Dayadabho Olure daya jiwe jekaro dubawa lupshithajin tube me achu pechen tule me lu matene kulode kan a layo swa achu piri kwaja me lu surao tibu atwe ayo amyat pshien kan pyubien yode amyat de sure neyama pogu ayo amyat sure neyama kan daya ga kwe sya laita hau lai Aro Dandara Ghi Dware Akhama Mimyate Bhava Myu Apshene Duro Gaunu Dandara Ghi Dwalu Jare Lu Suyen Mimiru Nizhe Nirein Lo Ni Jare Kante Yari Gu Pyu Pien Bu Lu Ade How La Yi? Nale Aung Lue Lue Bhyoyen Kaung Kani Pshye Aung Lo Pu Lu Ata Po No? Kaung Kani Pshye Bu Adwe Kaung Ne Lo Lo Ma Kaung Kan Pshye Ma Po เข้าใจมั้งล่ะเข้าใจครับไอ้เรื่องเก่าเนี่ยเอาดีเล่าไหนบุเอ็ดเวดูยินโชว์เลยดอกเก่าเนี่ยสิ่งคลีดีมีอะไรมีอะไรมุยอะไรดูยินเจ้าก็ท้าเวทีนี้พ่อแม่เดียร์ดูยินเจ้าก็อะไรเว้เก่าเนี่ยสิ่งมุยยินเล่าเดอเล่าว่าเก่าเนี่ยเล่าพี่ลาเว้เข้าใจมั้งล่ะเก่าเนี่ยเล่าดีพี่ลาดีเนี่ยมีอะไรเก่าแก่ดีพี่บีบอ ก้องกันพี่ก้องจูเชนตายาบุตีจ้าตัวบูรายหลังเสียงตาเว่เขาทำไรได้ยอดตอนนี้อาเป็นมาอุ้มเอสุยยูมีพี่เองกันพี่เองอายุมีสุราบ้าเขยละกันละเขยละเขาไรมาก้องกันนี่มีอะไรลูกจ้ารอเบบวายาวยาเสียงดังในจ้าเรยูในเนี่ยบวายูรีมาพี่อาราบุ ก้องกันนี่มีอะไรดูโลกนี้ดูเขื่อนปกุฎิจารอัตเทดันจ้าจ้ามีมีอะไรบวามยูรีมาตันตระจินเลจารีถ้าเจ้าอายุอเมียพี่เองกันพี่เองไม่กว่ากูไม่บอกงานนี้บ้านไม่เอาลูกตันตระจินเลเร่บวามาโยนี่เนี่ยบวามยูเนี่ยตันตระเลจินตระมีมีอะไรบวามยูพี่ตันตระเลจินตระลู กูมีจีมาเก้าหน้าเนี่ยเก้าหน้าไปหาอยู่ลูกบ้านเราดูจุฬาบาลมาเก้าหน้าเนี่ยเก้าหน้าไปหาอยู่เก้าหน้าไปอยู่จ้ามาเขาทำไรเออพระเจ้าก็อยู่ได้ยังไงไม่ใช่ผู้ลูกบ้านบ้ามาพี่มาลีเออเก้าเนี่ยบอกว่า
အထက်တန်းကြတဲ့မြင့်မြတ်တဲ့ဘဝမျိုးနဲ့တန်တရာလေလူကြတဲ့ဆိုရင်ကောင်းကံဒီလှုပ်ပြီးတော့ကိုယ်ဘဝကိုပြုပြင်ကြဖို့အတိညာပေးတဲ့တရားတစ်ပုဒ်ခေါ်ကြနာကြမယ်ပေါ့နော်အဲ့တော့လူဝဲဖြစ်စီရှင်မဲဖြစ်စီဘဝတစ်ခုရထားကြတဲ့လူရှင်ဟန်အလုံးဟာ မိမိအခုလက်ရှိရနေတဲ့ပြစ္ဆုတ်ပံဘဝမှာလဲဆင်းရဲမှာကိုမကြောက်ကြဘူးလားကြောက်ပါရဲ့ဘယ်သူမဆိုအခုပြစ္ဆုတ်ပံရနေတဲ့ဘဝမှာလဲဆင်းရဲမှာကိုကြောက်ကြတယ်ပြစ္ဆုတ်ပံဘဝဆင်းရဲမှာကြောက်တယ်လို့တန်တရာကျင်းနေတဲ့အခါမှာလဲပဲပြောချမ်းသာရာနဲ့ဆင်းရဲတာဘယ်ဟာကြိုက် ဒါဆိုရင်တန်တရာကျင်လေတော့လေဆင်းရဲမှာကြောက်တယ်ပေါ့မှန်ပါဗျာအဲ့တော့လူပဲဖြစ်စီရှင်ပဲဖြစ်စီဘဝတစ်ခုရထားတဲ့လူရှင်ယဟန်အလုံးဟာပြစ္ဆုတ်ပံမှာလဲဆင်းရဲမှာကြောက်ကြတယ်ပြောကြည့်စမ်းဘာမှာလဲဆင်းရဲမှာကြောက်ပြစ္ဆုတ်ပံဆင်းရဲမှာကြောက်တယ်လို့တန်တရာမှာလဲပဲဘာဖြစ်မှာကြောက်တယ်လဲ အဲဆိုရင်ပြစ္ဆုတ်ပံလက်ရှိရတဲ့ဘဝမှာလဲမဆင်းရဲခြင်းဘူးတန်တရာကျင်းလေတဲ့အခါကြတော့လည်းပဲဘယ်သူမှမဆင်းရဲခြင်းကြဘူးဒီလိုမလားဤအဲ့ဒီလိုမဆင်းရဲခြင်းတဲ့အခါကြတော့အဲဘဝခန္ဓာရထားကြတဲ့အာလုံးသောလူရှင်ယဟန်တရားဘာလို့ကြလဲပြစ္ဆုတ်ပံဆင်းရဲမှာကြောက်တဲ့အခါကြတော့တဲ့ကိုအားရှိသလောက်ဉာဏ်စွမ်းရှိသလောက် အလုတ်တွေလုံးစီးပွားတွေရှာကြတယ်မို့လားဤမှန်ပါဗျာအဲ့ဒါပြစ္ဆုတ်ပံမှာဘာဖြစ်မှာကြောက်လို့လဲဆင်းရဲပါဗျာဒါကြောင့်ပြစ္ဆုတ်ပံဆင်းရဲမှာကြောက်တဲ့အခါကျတော့တတဝါဒီဟာအဲကိုအားရှိသလောက်ဉာဏ်စွမ်းရှိသည်မြာပုံစံမျိုးစုံဤမျိုးစုံဤနဲ့အလုတ်တွေလုံးပြီးတော့စီးပွားတွေရှာကြပါသည် ဟုတ်လားဤမှန်ပါဗျာအဲ့ဒါဘာဆင်းရဲမှာကြောက်လို့ပြစ္ဆုတ်ပံလေပြစ္ဆုတ်ပံဆင်းရဲမှာကြောက်တော့ကိုအားရှိသလောက်ဉာဏ်စွမ်းရှိသည်မြာပုံစံမျိုးစုံဤမျိုးစုံဤနဲ့အလုတ်တွေလုတ်ပြီးတော့စီးပွားရှာတာဟာပြစ္ဆုတ်ပံဆင်းရဲမှာကြောက်လို့ဟုတ်သလားမှန်ပါဗျာတန်တရာဆင်းရဲမှာကြောက်တဲ့အခါကြတော့ လူရှင်ယဟန်အလုံးဘဝတစ်ခုရထားတဲ့တတ္တဝါတွေဟာအာကိုရာဒီမရှာကြဘူးလားရှာပါဗျာဒါလေးနှစ်ခုသိရှာမှတ်တာပြစ္ဆုတ်ပံဆင်းရဲမှာကြောက်တော့ပုံစံမျိုးစုံဤမျိုးစုံဤနဲ့အလုတ်တွေလုံစည်းဝါးတွေရှာကြသည်တန်တရာဆင်းရဲမှာကြောက်တဲ့အခါကြတော့အာကိုရာရှာကြတယ်တန်တရာဆင်းရဲမှာကြောက်တော့ဘာရှာလဲအာကိုရာရှာကြတယ် အာကိုရာရှာတဲ့နေရာမှာဖယားမြတ်စွာကတပ်ပိတ္တကမ္မတကတပ်ပိအလုံးစုံကုန်သောတတ္တဝါတတ္တဝါပေါင်းတို့သည်ကမ္မတကကံသာလျင်ကိုယ်ပိုင်ဥစ္စာရှိကြလေကုန်၏သူများဟုအာကိုလို့အဲမိမိသူတော်ကောင်းဤတန်တရာဆင်းရဲမှာကြောက်လို့အာကိုရာရှာတဲ့အခါကြတော့ တရားဟုတွေ့တာလားကံတရားဟုတွေ့တာလားမှန်ပါဗျာပြန်ပြောစမ်းတန်တရာဆင်းရဲမှာကြောက်တဲ့အခါကျတော့တတ္တဝါတွေဟာတပ်ပိတ္တကမ္မတကဆိုတဲ့အတိုင်အာကိုရာအစစ်ကတရားလားကံတရားလားကံတရားပါဗျာအာကိုရာအစစ်ကမိဘဆွေမျိုးညီကိုမောင်းနှမပစ္စည်းဥစ္စာတွေမဟုတ်ဘူးနော်မှန်ပါဗျာဟုတ်သလားမှန်ပါဗျာဒီတဲ့နားလဲအောင်ပြောရင် ခန္ဓာဘွားနဲ့ပစ္စည်းဥစ္စာတွေဟာအာကိုရာအစစ်ဟုတ်သလားမှန်ပါဗျာအာကိုရာအစစ်ကဖယားဟောတဲ့ဒေသနာအတိုင်းဆိုရင်သဗ္ဗေတ္တကမ္မတကပြောကြည့်စမ်းသဗ္ဗေတ္တကမ္မတကကံသာလည်းရင်သူတော်ကောင်းဒီကိုယ်ပိုင်ဥစ္စာအစီဒါဆိုရင် မိမိတို့နေစဉ်နဲ့အမြရှာဖွေနေတဲ့ပစ္စည်းဥစ္စာတွေကကိုယ်ပိုင်ဥစ္စာအစစ်ဟုတ်သလားမဟုတ်ပါဘူးဗျာ
ဘာကြောင့်မဟုတ်ဘူးလို့ပြောရတာလဲဆိုရင်နေစဉ်နဲ့အမြပုံစံမျိုးစုံနီးမျိုးစုံနေနဲ့ချဖွေနေတဲ့ပစ္စည်းဥစ္စာတွေဟာရေကဖြည့်ရင်ရောမပြည့်ဘူးလားပြည့်ပါဘူးခင်ဗျာအလုံးပြောရေဖြည့်ရင်ရောမပြည့်ဘူးလားပြည့်ပါဘူးခင်ဗျာမီးလောင်တဲ့အခါကျတော့ရောမပြောင်းဘူးလားပြည့်ပါဘူးခင်ဗျာတခိုးခိုးမဲဆိုရင်ရောပါမသွားဘူးလားပါ ตะโคโคแม้สู้ยังก็ป่าไม่ทวาอูล่ะไม่ทวาครับอมวยกันตาสู้ตะมี้สู้ฤทธิ์ဖြည့်စီးแม้สู้ยังก็ไม่เป็ดสีနိုင်นาล่ะเป็ดสีနိုင်นาล่ะเป็ดสีครับครับสู้ยังตันตระเสียนมาจောက်หลูตรอกองนี่อากูเสียชาได้ปู่ปู่ฤาหุล่ะหิพะยาฮ้อได้เทศนาเนี่ยหี้ไล่ดอ ကံသာလျင်ကိုယ့်အတွက်ကိုယ်ပိုင်ဥစ္စာအစီတဲ့မိမိတို့နေစဉ်နဲ့အမြရှာဖွေစုဆောင်ထားတဲ့ပစ္စည်းဥစ္စာတွေကမိမိအတွက်ကိုယ်ပိုင်ဥစ္စာအစီဟုတ်သလားမှန်ပါဗျာဒါကြောင့်လဲလို့မေးရင်ရန်သူမျိုးဘယ်နှပါးနဲ့ဆက်ဆံနေလို့ဒါကြောင့်ဖခင်မြတ်စွာကမိမိတို့ရှာတဲ့ပစ္စည်းတွေဟာ အထိုင်လျောက်မိမိတို့ရှာပြီးတော့စုထားတဲ့ပစ္စည်းဥစ္စာတွေဟာရန်သူမျိုးငါးပါးနဲ့အမြဲတမ်းဆက်ဆံနေလို့ကိုယ်ပိုင်ဥစ္စာအစစ်မဟုတ်ဘူးကိုယ်ပိုင်ဥစ္စာအစစ်ကတခြားလားကံတရားလားတခြားပါဘုရားနောက်တစ်ခုဘုရားပြောသေးတယ်သဗ္ဗေတ္တကမ္မတကတရှင်းမထားနော်သဗ္ဗေတ္တကမ္မတကကမ္မထာယာထာတဲ့ นัมเบอร์2ก็บาได้เลยเปียวได้อ๋อเปียวไม่อยากอูเมกัมมตกะกัมมตกะกัมมทายาทากัมมทายาทากัมมโยนีกัมมโยนีกัมมพันธุกัมมพันธุกัมมปฏิตรณะกัมมปฏิตรณะพยายามเลยเปียวได้อ๋อเปียวให้มาไม่อยากอูเมียรู้ ဟုတ်လားငါးချက်မှတ်တာငါးချက်မှတ်တာသဗ္ဗေတ္တကမ္မတကဆိုတာကကံသာလျင်ကိုယ်ပိုင်ဥစ္စာတဲ့ဒါဖြင့်မိမိတို့နေစဉ်နဲ့မြပင်မကြီးစွာရှာပြီးတော့စုထားတဲ့အနေအမြပစ္စည်းဥစ္စာတွေဟာရန်သူမျိုးတွေနဲ့ဆက်ဆံနေလို့ဖယားကကိုယ်ပိုင်ဥစ္စာအစစ်မဟုတ်ဘူးတဲ့ကိုယ်ပိုင်ဥစ္စာအစစ်ဆိုတာကဘာတရားလဲ မမေးနဲ့လေကိုယ်ပိုင်ဥစ္စာအစစ်ကဘာတရားမမေးပါဘုရားမိမိတို့နေစဉ်လုပ်နေတဲ့အလုပ်မှန်သမျှတွေကံနေပေါ့မှန်ပါဘုရားအဲ့ဒီအလုပ်ကကောင်းတဲ့အလုပ်ရှိသလိုမှန်ပါဘုရားမကောင်းတာလုပ်တော့မှန်ပါဘုရားကောင်းကံလုပ်တော့ဘာကျိုးလဲမှန်ပါဘုရားဟုတ်တယ်မကောင်းကံလုပ်တော့ ကြောင်းနဲ့သူရှိပြီးသားအဲ့ဒါမိမိတို့နေစဉ်နဲ့အမြလုပ်နေတဲ့ကံတွေကအဲ့ဒါကိုယ်ပိုင်ဥစ္စာအစီဟုတ်လားဤမှန်ပါဘုရားကမ္မဓာယာဓာတဲ့ကံသာလျင်အမွေခံအစစ်တဲ့အာလုံသောတတဝါတို့ရဲ့အမွေအစစ်ဆိုတာကအဖိုးအဖွားအမိအဖရီထားခဲ့တဲ့ပစ္စည်းဥစ္စာကအမွေအစစ်ဟုတ်သလားဟုတ်ပါဘုရားအဖိုးအဖွားအမိဖွေတွေထားခဲ့တဲ့ပစ္စည်းဥစ္စာ ဆိုတဲ့လောကပြောနေကြတဲ့အမွေကထိုက်တဲ့သူသားလျင်ဆံရတာမှန်ပါဗျာမထိုက်တဲ့လူကြတော့ဆံပါဗျာဒါဖြင့်တကယ်တမ်းသူတော်ကောင်းတွေအမွေအစစ်ဟုတ်သလားဟုတ်ပါဗျာဒါဖြင့်တကယ်တမ်းအမွေအစစ်ကဖရာကကမ္မဓာယာဓာတဲ့ကံသာလျင်အမွေခံအစီဘာသာအမွေစစ်မှန်ပါဗျာနှစ်ချက်ရှိသွားပြီနော် ကမ္မတက္ကသုရာကအာလုံသောတတ္တဝါတွေတန်တရာမှာဆင်းရဲမှကြောက်လို့အာကိုရရှာကြတဲ့ပုဂ္ဂိုလ်တွေဟုတ်လားဟိမှန်ပါဗျာမိမိအတွက်နံပါတ်၁ကမ္မတက္ကဆိုတဲ့အဲကမ္မတက္ကကံသာလျင်ကိုယ်ပိုင်ဥစ္စာအစစ်ရှိတယ်ဟုတ်လားဟိမှန်ပါဗျာကမ္မဓာယာဓာကံသာလျင်အမွေခံအစစ်ရှိတယ်အဖိုးဖွားအမိဖရီထားခဲ့တဲ့ ပစ္စည်းဥစ္စာသည်အမွေအစစ်မဟုတ်ဘူးနော်မှန်ပါဗျာဖယားဟောတဲ့ဒေသနာနဲ့ကြည့်ရင်အမွေအစစ်ကဘာတရားမှန်ပါဗျာမမိနဲ့ကံတလုံးနဲ့ပြောနေတာဟုတ်လားဟိမှန်ပါဗျာ
ပြောပြောအမွေရဲ့စစ်ကဘာတရားလဲမသိပါဘူးခင်ဗျာနောက်တခါသူတော်ကောင်းကြီးဖယံမြတ်စွာကကမ္မယောနီဘာတယ်လေမသိပါဘူးခင်ဗျာ၃၀တပုံမှရှိနေတဲ့လူရှင်ဟန်အလုံးတော်တတ္တဝါကြီးချမ်းသာခြင်းဆင်းရဲခြင်းဆိုတဲ့အကြောင်းတရားတိပတ်ဝန်းကျင်နဲ့မဆိုင်ပါဘူးတဲ့ ဒါဆိုရင်ဘာနဲ့ဆိုင်တော့လို့ဆိုရင်မိမိပြုလုပ်တဲ့ကံတရားနဲ့ဆိုင်နေပြန်ပြောမယ်တတ္တဝါတို့ရဲ့ဆင်းရဲခြင်းချမ်းသာခြင်းဆိုတဲ့အကြောင်းတရားသည်ပတ်ဝန်းကျင်ဟုတ်ရဲ့လားမဟုတ်ပါဘူးခင်ဗျာပတ်ဝန်းကျင်ကြောင့်ချမ်းသာတာလည်းမဟုတ်ဘူးပတ်ဝန်းကျင်ကြောင့်ဆင်းရဲတာလည်းမဟုတ်ဘူးတဲ့ဖယားခေါ်တဲ့ဒေသနာကကံတရားကြောင့်မှာဘာတရားလဲ ဒါကြောင့်ဖယားကကံမယောနီဘာတယ်လေဟိကံမယောနီပါဗျာဘယ်နှစ်ချက်ရှိသွားလဲကံတရားလောက်တော့ညီညီပြောမှာဥစ္စာအစစ်ကဘာလဲကံတရားလောက်တော့ညီညီပြောမှာဥစ္စာလဲတတ္တဝါတို့ရဲ့ကိုယ်ပိုင်ဥစ္စာအစစ်ကပစ္စည်းဥစ္စာလားကံတရားလား နောက်တခါတတ္တဝါတို့ရဲ့အမွေခံအစစ်ကဘာပါလိမ့်ကံတရားပဲလေအမွေလေးဒါလေးတစ်လုံးကိုပဲသူတို့ဟိုဒီတတိတစ်လုံးနဲ့တရားပွဲသိရမလို့ဖြစ်ပြီးခင်ဗျားတို့ဥစားလဲရှေ့မှာပြောစရာတွေကအများကြီးကြံသေးတယ်ဟုတ်လားဟိတတ္တဝါတို့ရဲ့ကိုယ်ပိုင်ဥစ္စာအစစ်ကပြန်ပြောဘာတရား တတ္တဝါတို့ရဲ့ဆင်းရဲခြင်းချမ်းသာခြင်းဆိုတဲ့အကြောင်းတရားကဘာလဲကံတရားပါဗျာမများသေးဘူးတရားတစ်လုံးနဲ့ရှိဒီကံလေးတစ်လုံးကိုမမှတ်ပြီးဦးခဲ့နေတယ်ဘုရားလည်းတရားဟောရင်ပြီးလွယ်စည်းလွယ်မဟုတ်တတ်တော့ခဲ့တယ်မှတ်မိမှဖြစ်မှာပါဗျာချမ်းသာတယ်ဆင်းရဲတယ်ဆိုတာပတ်ဝန်းကျင်ပတ်ဝန်းကျင်ကနောက်ဆက်လို့ဆင်းရဲတာလည်းမဟုတ်ဘူးပတ်ဝန်းကျင်ကသူတော်ကောင်းတွေအထောက်ပံ
ကာယကံနဲ့လည်းမလုပ်ဘူးလားမလုပ်ပါဘူးဗျာဝစီကံနဲ့ရောမပြောဘူးလားပြောပါဘူးဗျာမနောကံနဲ့ရောမကြံဘူးလားမကြံပါဘူးဗျာအဲ့ဒီအလုံးမှန်တယ်များတခြားလားကံဒီလားကံပါဗျာကောင်းကံရှိတယ်လို့မကောင်းကံဒီရောရှိပါဘူးဗျာအဲ့ဒီကောင်းကံမကောင်းကံဒီရောမိမိတို့အတွက်ကိုယ်ပိုင်ဥစ္စာမိမိတို့အတွက်အမွေခံအစေလိုက်မပြောနဲ့ခင်ဗျားတို့မှတ်မိသွားမယ် အဲ့ဒီကံတရားဆိုတာဟာတတ္တဝါတိုင်းရဲ့ကိုယ်ပိုင်ဥစ္စာတတ္တဝါတိုင်းရဲ့အမွေခံအစီတတ္တဝါတို့ရဲ့ဆင်းရဲချမ်းသာခြင်းရဲ့အကြောင်းဟုတ်တယ်မလားအေးဒါဖြင့်တတ္တဝါတွေတန်တရာထဲမှာဆင်းရဲတွေချမ်းသာတယ်ဆိုတာပဝင်းကျင်ကြောင့်ဟုတ်သလားဟုတ်ပါဘူးဗျာဘုရားဟောတဲ့ဒေသနာအရပြောရင်တခြားလားကံတရားလားကံတရားပါဗျာဒါကြောင့်ကံမယောနီအခုပြောခဲ့တာ 3 ချက်ရှိသွားပြီဟုတ်ပါဘူးဗျာ तभि ตัฏฐากัมมตกะกัมมทายาทากัมมโยนิหลุบว่าพ่อนี่ไล่ว้าเลยอศีปิดตัวเราบ่นอกดอศีปิดตัวมั้ยพ่อนี่ไล่ญาตัฏฐิตัฏฐากัมมตกะกัมมทายาทากัมมโยนิเอาตะคู่ပြောมั้ยกัมมบันทุเนี่ยบาเดเลยกัมมบันทุครับเนี่ยกัมมบันทุสู่ราตัตตวะตุเย ဟုတ်လားဟိလောကစီးပွားရေးပညာရေးအပေါင်းသင်ဆက်ဆံနေတဲ့မိတ်ဆွေဆိုတာကတကယ်မိတ်ဆွေအစ်စ်မဟုတ်ပါဘူးတဲ့ဟုတ်လားဟိလောကစီးပွားရေးပညာရေးအပေါင်းသင်နေတဲ့မိတ်ဆွေဆိုတာကမိမိနဲ့စီးပွားရေးပညာရေးအဆင့်အတန်းတူရင်သာမိတ်ဆွေအဖြစ်သတ်မှတ်ထားစီးပွားရေးတွေနည်းနည်းကိုယ့်ရဲ့သာသွားပြီဆိုရင်မနာလိုမှုတွေဖြစ်တယ်ကိုယ့်ရဲ့နှိမ့်ချသွားပြီဆိုရင်လည်းအထင်သေးတယ်မိတ်ဆွေအဖြ
ပြောရင်ဘာတရားဘာတရားပါဗျာသူပြောတာဘယ်နှချက်ရှိဒီ
ဒီကျဲစီသွားပြီနောက်တစ်ခါကမ္မပဋိတရဏပြောကမ္မပဋိတရဏကံသာလျင်အာကိုရာအစီတဲ့ကံသာလျင်ဘာတဲ့လေဒါဖြင့်မိမိနဲ့ဆင်နွှဲနေတဲ့ခန္ဓာဘွားရီယာကိုအာကိုရာအစေဟုတ်သလားဟုတ်ပါဘူးဗျာ။ဒါတို့လောကထဲနေတော့တဦးတယောက်ထဲနေတာလားခန္ဓာဘွားရီနဲ့နေတာ။ခန္ဓာဘွားရီနဲ့နေတာပါဗျာ။ကိုယ်နဲ့ဆင်နွှဲနေတဲ့ဇနီးမယားသမီးသားစီးပွားဥစ္စာဆိုတဲ့ခန္ဓာဘွားရီဟာဟုတ်လား။ဟုတ်ပါဘူးဗျာ။မိမိအတွက်တေချာစဉ်းစားစမ်းအာကိုရာအစေဟုတ်သလား။ဟုတ်ပါဘူးဗျာ။ကဲခန္ဓာဘွားကအာကိုရာအစစ်မဟုတ်ဘူးဆိုတော့မိမိတို့ပင်ပန်းကြီးစွာရှာထားတဲ့ပစ္စည်းဥစ္စာကတော့အာကိုစရာအစစ်ဟုတ်သလားမဟုတ်ပါဘူးဗျာဒါဆိုရင်မိမိတို့အတွက်တကယ်တမ်းအာကိုစရာအစစ်ကဘာဖြစ်မလဲဘုလိုရှိရအတိုင်းပဲလိုက်ဒီတလုံးသာပြောနေမလွယ်ဘူးအာကိုစရာအစစ်ကဘာဖြစ်မလဲဒါကြောင့်ခုနကပြောခဲ့တဲ့ခန္ဓာဘွားတွေကအာကိုစရာအစစ်မဟုတ်ဘူးလို့ပြောရတာလဲဆိုရင်နည်းနည်းလေးအာယုံပြုကြည့်ရင်ကိုယ်နဲ့ဆင်နွယ်တဲ့ဇဏီလင်သာစတဲ့ခန္ဓာဘွားတွေကသူတော်ကောင်းကြီးမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲရင်နေစာလားအနေစာလားအနေစာပါဗျာအနေစာဆိုရင်အာကိုလို့မမြဲတဲ့တရားသွားအာကူနေရင်အဲ့ပုဂ္ဂိုလ်ဟာအာကူမှားတာဗောဗျာဟုတ်လားကြီးမှန်ပါဗျာခိုင်လို့မြဲလို့အာကူတယ်ဆိုရင်ဒါမှန်သေးတယ်နော်မှန်ပါဗျာဒါဆိုရင်မိမိနဲ့ဆင်းရဲနေတဲ့ခန္ဓာဘဝတရားလည်းပဲမမြဲတဲ့အနိစ္စတရားဒီမှုဖရာကအာကူစရာအစစ်မဟုတ်ဘူးတဲ့ဒါဆိုရင်မိမိတို့ရှားပွေးစူဆောင်းထားတဲ့ပစ္စည်းဥစ္စာတွေကဟောမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲမမြဲတဲ့တရားဆိုရင်ပစ္စည်းတွေကဟောအာကိုလို့ရသလားမရပါဘူးခင်ဗျာအိဋ္ဌာမူလို့လားအိဋ္ဌာမူလို့လားအိဋ္ဌာမူလို့ပါခင်ဗျာအပြင်တကယ်တမ်းအာကိုစရာအစစ်ကဘာဖြစ်မလဲခင်ဗျာကံတရားပါဒါကြောင့်မလို့ဖခင်ကတပ်ပိတ္တကမ္မတကာကမ္မဓာယာတာကမ္မယောနိကမ္မဗန္ဓုကမ္မပဋိတရဏဟုတ်လားဟိအဲ့တော့လူရှင်ရန်အလုံးသူတော်ကောင်းတွေတန်ត្រာဆင်းရဲမှာကြောက်လို့အာကိုအာထာပြုနေကြတဲ့ကံတရားသည်တဲ့ဖခင်ကဥပမာနဲ့ဗာမိတ်နှုံးဆိုတော့သာယာဝအနုပါယိနီလူသွားတဲ့နောက်ကိုအရေးမပါဘူးလားလုံးလုံးလူသွားတဲ့နောက်ကိုဘာပါလဲဧတံတရာခยีသွားကြတဲ့ဥစဉ်နဲ့တကွအာလုံးသောသူတော်ကောင်းကြီးနောက်ကိုခုနကပြောခဲ့တဲ့ကံတရားဒီကလိုက်နေတာဒါကြောင့်တန်တရာမှာကောင်းကျိုးဆိုးကျိုးဆိုတာတွေကဒီကံတရားပေးနေတာဒီကံကလည်းသူများပြုခဲ့တာလားကိုယ်တိုင်လုပ်ခဲ့တာဒါကြောင့်ဖခင်ကသာယာဝအနုပါယိနီလူသွားတဲ့နောက်အရေးပါတယ်လို့တန်တရာခยีသွားကြတဲ့တတဝါရုရဲ့နောက်ကိုတဲ့မိမိတို့ပြုလုပ်ထားခဲ့တဲ့ကံတရားဒီကအရေးပမာဘာဖြစ်နေလိုက်တော့ကောင်းကျိုးဆိုးကျိုးဆိုတာ तू ကမပေးဘူးလားပေးပါဗျာဒါကြောင့်တန်တရာတွေကျင်လေတဲ့အခါတခါတခါကောင်းကျိုးတခါတခါဆိုးကျိုးဒီလိုမလားဟိအဲ့ဒါဘသူကပေးတာဘသူကမှနောက်ချက်တာမဟုတ်ဘူးနော်အရာလေးသတိပြုဖရားဟောတဲ့ဒေသနာလေးကိုအခိုင်အမာလေးသူတို့အကောင့်ညီယုံကြည်ကြည်နဲ့မှတ်သားရမယ်နော်မှန်ပါဗျာနောက်တစ်ခုဖရားမိန်သေးတဲ့စက္ကံဝဝဟတောပဒံနဲ့နွားသွားတဲ့နောက်မှာလှဲပြီးလိုက်တယ်လို့ပဲဟာတဲ့လေနွားသွားတဲ့နောက်မှာလှဲပြီးလိုက်ပုဂ္ဂိုလ်ရဲ့နောက်ကိုကံတရားဒီကလိုက်နေတာလိုက်နေလို့သူတော်ကောင်းတွေကောင်းကျိုးဆူကျိုးတွေပေးနေတာပေါ့မှန်ပါဗျာဘုန်းကြီးပြောတာသဘောပေါက်လားမှန်ပါဗျာဘုရားအဲ့လိုသူတော်ကောင်းတွေဥပမာနဲ့ပြထားတယ်ဟုတ်လားကြီးမှန်ပါဗျာအပြင်ပြန်ပြောပါအောင်လူရှင်ရန်အားလုံးပစ္စုပန်ဆင်းရဲမှကြောက်တော့ကိုယ်စွမ်းရှိသည်များဉာဏ်စွမ်းရှိသည်များအလုတ်တွေလှုပ်စည်းပွားတွေရှားကြသလိုတန်တရာဆင်းရဲမှကြောက်တဲ့အခါကျတော့အာကိုရာမရှားကြဘူးလားအာကူရာရှားကြတော့တကယ်အာကူစရာအစစ်ကဘာတရားဘာတရားပါဗျာဒ
ဒါရပြန်လူရှင်ဟာအလုံးတန်တရာဆင်းရဲမှာကြောက်လို့အာကိုတဲ့ကံတရားသည်တဲ့ထပ်ပြီးတော့ခွဲလိုက်တဲ့အခါကျတော့နှမျိုးရှိတယ်လို့မှတ်ရမယ်ပေါ့နော်မှန်ပါဗျာကံကဘယ်နှမျိုးတဲ့လဲနှမျိုးပါဗျာမကောင်းကံရဲ့ပြောမှန်ပါဗျာနံပါတ်1ကဘာကံလေးမှန်ပါဗျာနံပါတ်2ကကောင်းကံရဲ့ဘာကံလဲကံဘယ်နှမျိုးရမျိုးပါဗျာအလုံးနားလဲအောင်သူတော်ကောင်းညီလွယ်လွယ်ပြောလိုက်တော့မကောင်းကံနဲ့ကောင်းကံကံဘယ်နှမျိုးရမျိုးပါဗျာအဲ့တော့မကောင်းကံကတတဝါဒီကိုငရေတရိษံပြိတ္တာအတူတကယ်ဆိုတဲ့အပယ်လေးဘုံကြီးရောက်အောင်သူကမပို့ဘူးလားမပို့ပါဗျာအဲ့ဒီငရေတရိษံပြိတ္တာအတူတကယ်ဆိုတဲ့အပယ်လေးဘုံရောက်နေတဲ့တတဝါဒီဟာဘသူကပို့လိုက်တာလဲမကောင်းကံကပို့လိုက်တာဒီချာပြောကောင်းကံကတော့သူတော်ကောင်းတွေတတ္တဝါတွေကိုလူရွာနတ်ပြည်ဗြဟ္မဘုံဆိုတဲ့သူကတိဘဝတွေကိုမပို့ဘူးလားပို့ပါဗျာအပြင်လူပြည်မှာရောက်နေတဲ့လူတွေနတ်ပြည်မှာဖြစ်နေတဲ့နတ်တွေဗြဟ္မပြည်မှာရောက်နေတဲ့ဗြဟ္မကြီးတွေဟာတခြားကပို့လိုက်တာလားကံတရားကပို့လိုက်တာလားကံတရားပို့လိုက်တာပါဗျာကံကိုခွဲလိုက်တော့ဘယ်နှမျိုးလဲအပယ်လေးဘုံကိုပို့တာကဘာကံမှန်ပါဗျာဟုတ်ပြီဟုတ်ပြီကဲသူတော်ကောင်းတွေလူပြည်နဲ့ပြည်မြန်မာပြည်ကိုပို့တာကမှန်ပါဗျာအဲ့တော့ကိုနဲ့ဆိုင်တာလေးကိုပြောကြဆိုတော့အခုတရားဟောတရားနာနေကြတဲ့အာလုံးသောပုဂ္ဂိုလ်တွေဟာအခုလူဘဝမှာလူလာဖြစ်ကြတယ်မို့လားမှန်ပါဗျာအဲ့လူဘုံဌာနလူဘဝမှာလူရယ်လို့လာဖြစ်ကြတာဟာအဲ့ဒီကံနှမျိုးရှိသည်တို့တွင်ဘယ်ကံကပို့လိုက်တာလဲကောင်းကံကပို့လိုက်လို့သူတော်ကောင်းကြီးလူဘဝဆိုတဲ့သူကတိဘဝကိုလာရကြတာနော်အဲ့ဆိုရင်အတိတ်ကကောင်းတဲ့ကံတွေလုပ်ခဲ့ကြတယ်ပေါ့အဲ့ဒီကောင်းတဲ့ကံတွေကနေပြီးတော့ပို့လိုက်တော့အခုတခြားဘဝရတာလားလူဘဝရတာလားကဲကောင်းကံကပို့လိုက်လို့တရားတပွဲလို့လူဘဝမှာလူလာဖြစ်ကြတာချင်းတော့အာလုံးတူနေကြပါ၏ကောင်းကံကပို့လိုက်တော့တရားဟောတရားနာကြတဲ့အာလုံးတို့သူတော်စင်တွေဟာလူဖြစ်နေကြတာတော့တူတယ်နော်ဘာဖြစ်နေကြတာတူတာလဲဒါပေမဲ့အကျိုးပေးခြင်းကြတော့တူရဲ့လားအကျိုးပေးခြင်းကြတော့တူနိုင်မယ်မထင်ကြနဲ့နော်မှန်ပါဗျာအကျိုးပေးခြင်းကြတော့တူရဲ့လားမှန်ပါဗျာတရှုတရှုသောပုဂ္ဂိုလ်ရိယာကောင်းကံကပို့လိုက်လို့လူဘဝလူတော့လာဖြစ်ပါ၏အဲ့ဒါလေးကိုဘုန်းကြီးတို့ဘုရားရှင်ကိုတော်မြတ်လက်ထက်တော်အခါတုန်းကတောဒီရရဲ့သာသူ့ပါလူလင်လို့ဆိုတဲ့အဲတောဒိယရဲ့သာသုဘလူလင်ကနေဘုရားရှင်ကိုရောမြတ်ကိုအဲ့ဒီအကြောင်းအရာတွေမေးလျှောက်တာဟုတ်လားကြီးမှန်ပါဗျာအဲ့ဒါလေးကိုဘုန်းကြီးကလွယ်လွယ်လေးမှတ်မိအောင်လင်္ကာလှုပ်ထားတယ်လိုက်ဆိုစမ်းတဲ့ဝေဝေလာလာရှံရှံစီစီမျိုးမျိုးညံညံဘယ်နှမျိုးလဲခုနှစ်မျိုးဆိုတော့တခုကိုသူတော်ကောင်းလေလှတာနဲ့မလှတာဆိုတော့ဇုံတွဲဆိုတော့ခုနှစ်လီ14ပေါ့ဟုတ်လားကြီးအဲ့ဒါလေးမှတ်မိရင်အဲ့ဒါအကုန်မှတ်မိသွားပြီပြန်ဆိုမယ်သဲဝေလှချံစီမျိုးညံသဲဆိုတာကလူဘဝမှာသူတော်ကောင်းတွေကောင်းတဲ့ကံကပို့လိုက်လို့လူဘဝမှာလူလာဖြစ်ထားခြင်းတော့တူတယ်ဒါပေမဲ့တချို့တချို့ပုဂ္ဂိုလ်တွေကအသက်တွေမတူကြဘူးလားမတူပါဘူးခင်ဗျအသက်တန်းစီအောင်မနေရဘူးငငယ်ရွယ်ရွယ်နဲ့တည်ကြတယ်တချို့ကြတော့အသက်တန်းစီအောင်နေပြီးတော့အသက်ရှည်ကြတာတွေရောမရှိဘူးလားရှိပါတယ်ဗျာဒါဖြင့်လူချင်းတော့တူတယ်ကောင်းတဲ့ကံကပို့လိုက်လို့လူဘဝမှာလူဖြစ်ထားခြင်းတော့တူတယ်အသက်တူတာအသက်ရှည်တာဆိုတဲ့အကျိုးပေးခြင်းကြတော့တူရဲ့လားတူပါဘူးဗျာ
ကိုလှုပ်တဲ့ကံပေါ်မှာမူတည်ပြီးတော့အသက်တူတာအသက်ရှိတယ်ဆိုတာဖြစ်ရတာမို့လားမှန်ပါဘူးဗျာအဲ့ဒါအကျိုးပေးကြတော့သူတော်ကောင်းတွေတူရဲ့လားဟိတူပါဘူးဗျာလူဖြစ်တာချင်းတော့တူပါရဲ့ဗျာအသက်အတူရှိအားဖြင့်ကြတော့တူပါဘူးဗျာမတူနော်ဘာကြောင့်မတူတာတော့ဆိုရင်တချို့တချို့ပုဂ္ဂိုလ်တွေကအတိတ်ဘဝတုန်းကတဲ့သူတစ်ပါးရဲ့အသက်ဒီကိုတတ်ဖြတ်တဲ့ပုဂ္ဂိုလ်တွေဟာယခုဘဝမှာအသက်ဒီတူရတယ်ဟုတ်လားဟိသူများအသက်ဒီမတတ်လို့လားတတ်လို့လားတတ်လို့ပါဗျာဘာနာတိဘာတဆိုတဲ့သူများအသက်ဒီတတ်ဖြတ်တဲ့ပုဂ္ဂိုလ်တွေကြတော့ဘယ်ဘဝဘယ်ရောက်ရောက်တဲ့တန်းစီမနေရအောင်မနေပါဘူးအသက်ဒီမတူဘူးလားတူပါရဲ့ဗျာသူတစ်ပါးအသက်သက်ပြာရှင်တွေကိုရှောင်ကျင်တဲ့ပုံကိုယ်ကြီးကြတော့ဒီဘဝမှာအသက်ဒီမရှိကြဘူးလားရှိပါရဲ့ဗျာဒါဖြင့်အသက်တူတယ်အသက်ရှိတယ်ဆိုတော့အကျိုးပေးခြင်းမတူကြတာသည်အတိတ်ကလှုပ်ခဲ့တဲ့ကံတရားတွေမတူညီလို့ဗောကံတရားတွေတူလို့လားမတူလို့လားသူများအသက်သက်တော့ဘာတူတယ်အသက်တူပါပဲဗျာအသက်သူများအသက်သက်ပြန်မှုတွေရှောင်ကျင်းတဲ့ပုံကိုကြတော့အသက်တူပါပဲဗျာတဲ့သူတော်ကောင်းတို့ဟာတန်တရာခྱི་သွားတဲ့အခါမှာအသက်တန်းနေတူကျင်လာလားအသက်ရှိကျင်လာလားဒါဆိုရင်သူတော်ဘာအသက်တည်တက်ရမှာလားရှောင်ကျင်ရမှာလားသူတော်ဘာအသက်သက်မှုတွေကိုရှောင်ကျင်ကြမှာနော်ဓမ္မသာလျင်တန်တရာခྱི་သွားတဲ့အခါမှာအသက်ရှိကြီးနဲ့တန်တရာခྱི་သွားကြရမယ်ပေါ့မှန်ပါဗျာနည်းနည်းလေးအာယုံပြုကြည်ကြံဒါခုနကလင်္ကာအတိုင်းပြောရင်တက်ပြီးတော့ဝေဟုတ်လားဟိမှန်ပါဗျာကဲအတိတ်ကသူတော်ကောင်းကြီးကောင်းတဲ့ကံတရားကြောင့်လူဘုံလူဘဝလူဌာနမှာလူတော့လာဖြစ်ထားကြခြင်းမတူလားမှန်ပါဗျာသူတရားဟောတရားနာနေတဲ့ပုဂ္ဂိုလ်ကြီးဟာအတိတ်ကကောင်းတဲ့ကံတရားကြောင့်ဟုတ်လားဟိမှန်ပါဗျာလူဘဝလူဖြစ်ကြတာချင်းတော့မတူလားမှန်ပါဗျာဒါပေမဲ့တချို့ပုဂ္ဂိုလ်တွေကြတော့အနာယောဂါရီမများဘူးလားမှန်ပါဗျာတချို့ကြတော့အနာယောဂါရီမกินဘူးလားမှန်ပါဗျာအနာယောဂါအ ਨੇ အများกว่าတယ်ဆိုတာဟုတ်လားဟိမှန်ပါဗျာအဲ့ဒီလိုအနာယောဂါအ ਨੇ အများกว่าช้าเดอโจตยาจင်းจารอตูรอก้องนี่ตูเมโลทินดะล่ะไม่ครับครับไม่ดูไหนมุเนาะไม่ครับครับตูเยล่ะหิไม่ครับครับบ้าจองไม่ดูราแล้วสุเยตะชุตะชุปกูรีอ่ะอฏิบวะรุงาเดตูเมียอัตเตกูรอตีอองมะตัดบุดาบิเมกูรีปินมันซินเยอองตูรอก้องนี่ญินบันနှိပ်เสร็จแค่เดอะด้วยဟုတ်ล่ะหิသေးအောင်တော့တတ်သလားတတ်ပါဘူးဗျာဒါပေမဲ့ကိုပင်မစိတ်ပင်မအောင်ညင်ပန်းနှိပ်စက်တဲ့အတွေ့ကြောင့်ဟုတ်လားဟိတတ်ပါဘူးယခုဘဝမှာအနာယောဂာတိမများဘူးလားဟိတတ်ပါဘူးဗျာဟေးအဲ့ဒီနှိပ်စက်မှုတရားတွေကင်းပြီးတော့ကရုဏာတရားပွားများတဲ့ပုဂ္ဂိုလ်ကြတော့ကရုဏာဆိုတာတနာတာမို့လားတနာတဲ့ပုဂ္ဂိုလ်ကြတော့သူတစ်ပါးကိုညင်စက်နှိပ်စက်မှုဆိုတဲ့အလုပ်တွေသူလုပ်သလားမလုပ်ပါဘူးလို့ဘူးညင်ပန်းနှိမ့်ဆက်တဲ့အလုပ်တွေကိုရှောင်ကျင်ပြီးတော့တဏှာတဲ့ကရုဏာတရားပွားများနိုင်တဲ့ပုဂ္ဂိုလ်ကြတော့ကဲဒီဘဝမှာအသက်သူတော်ကောင်းလေအနာယောဂာတိกินနေမกินဘူးလားကြီးမกินပါဘူးဗျာအဲ့ဒါသူတော်ဘာကိုညင်ဆက်နှိမ့်ဆက်တဲ့အမှုတွေမလုပ်လို့ကရုဏာတရားပွားနိုင်လို့ဟုတ်တယ်မလားကြီးအနာယောဂါရီမနေဘူးလားမနေပါဘူးခုနကနှိမ့်စက်တဲ့ပုဂ္ဂိုလ်ကြတော့ဘာရီများလဲမနေပါဘူးအဲဘုန်းကြီးပြောခြင်းသားကအတိတ်ကကောင်းတဲ့ကံတရားကြောင့်လူဘဝမှာလူလာဖြစ်ထားကြခြင်းတော့တူတယ်တဲ့ဒါပေမဲ့အနာယောဂါများရာရဲ့အနာယောဂါနေရာရဲ့အကျိုးပေးခြင်းကြတော့တူရဲ့လားအေးကိုပြူတဲ့ကံပေါ်မှာမူတည်ပြီးတော့ဟုတ်လားဟိကောင်းကျိုးဆိုးကျိုးဆိုတာဖြစ်ရတာမို့လားမှန်ပါဗျာတဲ့သူတော်ကောင်းတို့မေးဖရားစီတန်တရာခྱི་ဆက်ကြတဲ့အခါမှာအနာယောဂါများတာနဲ့အနာယောဂါနေတာဘယ်ဟာကြိုက်တယ်လဲမှန်ပါဗျာ
လို့ကိုကြိုက်တာကိုပြောအနာရောဂါများတာနဲ့နေတာဘယ်ဟာကြိုက်နေတာကြိုက်ပါတယ်ဆိုရင်သူတော်ဘာတွေကိုကိုပင်မအောင်ဆင်းရဲ့အောင်ညင်ပန်းနှိပ်စက်တဲ့အလုပ်တွေလုပ်ရမှလားရှောင်ကျင်ရမှာကောင်းခြင်းပြီးတော့တနာကျင်လာတဲ့ကရုဏာတရားတွေမပွားရမှလားပွားမှလားဓမ္မတန်တရာခยีမှာအနာယောဂာဒီနေမှာပေါ့ဒါဆိုရင်လူဖြစ်ထားခြင်းတူတယ်အနာယောဂာအ ਨੇ အများခြင်းတော့တူရဲ့လားမှန်ပါဗျာလှုပ်တဲ့ကံပေါ်မှာမူတည်ပြီးတော့ကွဲသွားမှာနော်မှန်ပါဗျာနောက်ပြီးတော့ကဲသူတော်ကောင်းတို့တွေအတိတ်ကခါဒီကံနှမျိုးရှိတဲ့အထဲမှာကောင်းတဲ့ကံတရားကြောင့်ဥတရားတပွဲလုံးတခြားဘဝရတာလားလူဘဝရတာလားလူဘဝရပြီးတော့လူပြည်မှာလူဖြစ်နေကြတာချင်းတော့တူတယ်မို့လားဒါဗိမဲ့ဘာ ड़ी ကွဲပြန်လဲဆိုတော့တဲ့ဝေလှလှဆိုတာကတချို့ကြတော့ရုပ်ရုပ်စင်းအင်္ဂါ ड़ी လှပါဟုတ်လားဤတချို့ကြတော့အစင်းလာတယ်တချို့ကြတော့အစင်းမလှဖြစ်နေကြတာဒီတရားမြမာကဖန်ဆင်းတာဟုတ်သလားမှန်ပါဗျာဒါဆိုရင်ထာဝရကဖန်ဆင်းတာပေါ့မှန်ပါဗျာတခြားကြောင့်လားကံတရားကြောင့်လားမှန်ပါဗျာဒီကိုလှုပ်တဲ့ကံပေါ်မှာမူတည်ပြီးတော့ရုပ်လှတယ်ရုပ်မလှဘူးဆိုတာလည်းပဲအကျိုးပေးခြင်းတူရဲ့လားမှန်ပါဗျာဒီတချို့ကြတော့အတိတ်ဘဝတုန်းကဒေါသတွေသိအာကြီးတဲ့ပုံကိုယ်ကြီးကြတော့သူတစ်ဖက်သားအပေါ်မှာလीမျက်စောင်းတစ်ခဲခဲအန်တကြိတ်ကြိတ်လက်သီးတဆုပ်ဆုပ်နေလीဟုတ်လားဟိဒေါသတွေသိအာကြီးတဲ့အခါကြတော့ယခုဘဝလူဖြစ်ပင်ဖြစ်ညာတော်လေးပဲတဲ့အယုတ်ဆိုးရတယ်ပေါ့ဟုတ်လားဟိယုတ်လာတာလားယုတ်ဆိုးတာအဲကြောင့်ဒေါသမီလျံအကြီးတန်သီးခံရုပ်လှသည်တဲ့သီးခံတဲ့ပုဂ္ဂိုလ်ဟာဒေါသအမျက်ဆောင်ဆောင်ထွက်မှုဟုတ်လားဟိဒေါသမထွက်ဘဲနဲ့သီးခံတဲ့တရားရင်မာပိုက်ထားနိုင်မယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာဘယ်ဘဝရောက်ရောက်ရုပ်ဆင်းအင်္ဂါလှပတဲ့အကျိုးရမယ်သီးမခံနိုင်လို့ဒေါသအာကြီးရဲ့ဘယ်ဘဝရောက်ရောက်ရုပ်လှရဲ့လားဟိကဲသူတော်ကောင်းတို့မိဖုရားစီတန်တရာခยีနိဗ္ဗာန်မရောက်သေးလို့ဆက်ကြအောင်မယ်ဆိုရင်ရုပ်လှတာနဲ့မလှတာဘယ်ဟာကြိုက်မပြောတဲ့လူကတော့အဲ့ဒါဟင်သူကသူနဲ့သူရှိပါသေးတယ်ဘုန်းကြီးဆူတောင်းပေးလိုက်မယ်တော့ပြောကိုကြိုက်တာကိုပြောရတာဘာဖြစ်လဲရုပ်လှတာနဲ့မလှတာဘယ်ဟာကြိုက်ဒါတော့လူတိုင်းပဲမဲလူစံပြမှာမဟုတ်မြောက်ကလာလူတွေလည်းဒီတိုင်းပဲနော်အဲဆိုရင်သူတော်ကောင်းတို့တဲ့တွေဒေါသရီကြည်ရမာလာတီးခံတဲ့တရားလက်ကင်ထားရမာလာတီးခံတဲ့တရားလက်ကင်ပါဘုရားအဲကြောင့်ဒေါသမီလျံအကြီးတန်းနဲ့ဟုတ်လားဟိဟုတ်ပါဘုရားအိုးတန်တရာမကြည့်နဲ့ဒေါသဖြစ်တဲ့ပုဂ္ဂိုလ်တယောက်ပြစ္ဆုတ်ပံမာတွေကြည့်လိုက်ဘလောက်ယုံလာတဲ့ပုဂ္ဂိုလ်ဖြစ်ဒေါသဖြစ်လာရင်ဟုတ်လားဟိဟုတ်ပါဘုရားရုပ်တည်ကြမ်းပြီးတော့သူတော်ကောင်းတွေကြည့်ရတာကိုသိအစင်မပြေတော့ဘူးနော်ပစ္စုပန်မာတွင်ကြည့်လို့ရပါတယ်တန်တရာခင်ဗျားတို့ညံမမီဘူးဆိုရင်ပြောပါတယ်ဟုတ်လားဟိဒါကြောင့်ရှေးသူတော်ကောင်းကြီးတွေကဘာပြောလဲဒေါသမီလျံဗါတဲ့လေဒေါသမီလျံအကြီးတန်သီးခံရုပ်လှသည်ပြန်ပြောအကြည်တန်တဲ့ပုဂ္ဂိုလ်ကဘာကြိုက်လဲဆိုရင်အကြည်တန်ဘီးမှန်ကြိုက်တတ်သည်ရုပ်ဆိုးတဲ့လူကမှန်လို့ဘီးလို့သိကြိုက်ထားတယ်ခဏခဏမှန်ကြည့်တယ်ဆိုပဲဘုရားစာတဲ့ပါတာပြောတာဟုတ်လားဟိဟုတ်သလားဟုတ်ပါဘူးဟုတ်ပါဘူးခဏခဏကြည့်စီပါအကြည်တန်ဘီးမှန်ကြိုက်တတ်သည်တယ်ဟုတ်လားဟိဘုရားတို့ကြားဘူးတာပြောတာအဲ့ဒါရုပ်လှတာမလှတာချင်းလဲအကျိုးပေးတူရဲ့လားမှန်ပါဗျာတခြားကခွဲတာလားကံတရားကခွဲတာမှန်ပါဗျာဒါကြောင့်သန္တရာခยีဆက်တဲ့အခါမှာရုပ်စင်းအင်္ဂါလှလှပပဖြစ်လို့ကြတယ်ဆိုရင်ဒေါသမကြီးနေတဲ့ဟုတ်တယ်မလားမှန်ပါဗျာတိခန့်နဲ့ခန္တီတရားလက်ကင်ထားမယ်ပေါ့နော်မှန်ပါဗျာဒါဆိုရင်ဘယ်ဘဝရောက်ရောက်ရုပ်စင်းအင်္ဂါဘာဖြစ်မလဲ
အကြောင်းပဲမဟုတ်ဘူးဘုရားဟောတဲ့ဒေသနာနဲ့ကြည့်ရင်လှတာလဲအကြောင်းရှိတယ်မလှတာလဲအကြောင်းကောင်းတဲ့လူကအကျိုးကောင်းတွေလုပ်မယ်အကြောင်းကောင်းတော့လှတယ်ပေါ့မလီရိုးရိုးလေးဖြည့်စမ်းမှသူတို့စားလဲအကြောင်းမကောင်းရင်ဒါပဲပေါ့ဗျာရှင်းအောင်ပြောစမ်းမှဘုန်းကြီးပြန်မအောင်မလုပ်စမ်းမှတော့ညတို့စားလဲဘုန်းကြီးနောက်တစ်ပွဲသွားအောင်မအောင်ပါခဲခဲခဲအဲ့တော့သူတော်ကောင်းလို့တဲ့ဒီလူဖြစ်တာချင်းတူပေမဲ့လို့အစင်းလှတာမလှတာတူရဲ့လားတူပါဗျာအဲကြောင့်ဘုန်းကြီးတရားကောင်းစဉ်လေးပေးထားတာတူလိမ့်မယ်မတင်ကြနဲ့ဟုတ်လားဟိကိုလုံးတဲ့ကံပေါ်မှာမူတည်ပြီးတော့ရုပ်လှခြင်းမလှခြင်းဆိုတဲ့အကျိုးပေးတွေမကွာဘူးလားကွာပါဗျာအကျိုးပေးတွေမကွဲပြားဘူးလားဟိကွာပါဗျာဘယ်နှချက်ရှိသွားသုံးချက်ပါဗျာပြောရင်တော့သုံးချက်ပေါ့တစုံစီဆိုရင်တော့သူတော်ကောင်းလေအဲဟုတ်ပြီဒါကြောင့်မလို့တဲဝေလှလှပြီးတော့သူတော်ကောင်းတွေရှံရှံဆိုတာအရှံရံများတာအရှံရံနဲတာပေါ့ဟုတ်လားဟိဥစဉ်နဲ့တကွာအလုံးသောသူတော်ကောင်းတွေဟဲ့ဒီကံနှံမျိုးမှာအတိတ်ကကောင်းတဲ့ကံတရားကြောင့်လူဘဝမှာလူလာဖြစ်တာချင်းတော့မတူဘူးလားတူပါရဲ့ဗျာအဲဒီမဲ့တရှုတရှုပုဂ္ဂိုလ်တွေကြတော့အရှံရံဒီနဲတယ်တရှုသားသမီးမရှိဘူးဒါအရှံရံနဲတာပေါ့တူပါရဲ့အရှုရတော့သူတော်ကောင်းတွေအရှံရံဒီများတယ်မို့လားအဲ့ဒီအချမ်းအရန်နဲတာအချမ်းရများတာဆိုတဲ့အကျိုးပေးခြင်းကြတော့တူရဲ့လားတူပါဘူးဗျာလူဖြစ်တာချင်းတော့တူတယ်အချမ်းအရန်နဲတာများတာချင်းကြတော့တူသလားတူပါဘူးဗျာအဲ့ဒါဘာကခွဲတာဟိုအတိတ်သင်္ဒရာတို့ကသူရဘကြီးပွားချမ်းသာတာကိုသူတော်ကောင်းတွေမနာလို့အိတ်သာဖြစ်တဲ့ပုဂ္ဂိုလ်တွေဟာဒီဘဝမှာသူတော်ကောင်းကြီးအရှံအယံမရှိဘဲနဲ့ဖြစ်တတ်တဲ့အရှံယံနေတတ်တယ်ဟုတ်လားကြီးသူတော်ဘာကြီးဘဝရှမ်းသာတာပေါ့ဇီဝရေးပညာရေးအစစအရာရာတိုးတက်နေတာအောင်မြင်နေတာကိုကြည့်ပြီးတော့မနာလို့အိတ်သာဖြစ်နေတဲ့ပုဂ္ဂိုလ်တွေဟာဒီဘဝမှာအရှံယံများသလားနေလားနေပါဗျာသူတော်ဘာကြီးဘဝရှမ်းသာတာကိုကြည့်ပြီးတော့မနာလို့အိတ်သာกินပြီးတော့မုဒိတာဝမ်းမြောက်တဲ့ပုဂ္ဂိုလ်ဟာဝမ်းမြောက်နိုင်တဲ့ပုဂ္ဂိုလ်ဟာလေဘယ်ဘဝရောက်ရောက်သူတော်ကောင်းကြီးအရှံအယံပေါ်တယ်တဲ့ဟုတ်လားဟိအဲ့တော့အိတ်တာနဲ့မုဒိတာပြောလေအိတ်တာဆိုတာမနာလိုတာပေါ့သူတော်ဘာအစားစားရရကြီးပွားနေတာတိုးတက်နေတာဟုတ်လားဟိအဲအဲ့ဒါ၄ကြီးပြီးတော့မနာလိုအိတ်တာဖြစ်နေတဲ့ပုဂ္ဂိုလ်ကြီးဘယ်ဘဝရောက်ရောက်အရှံအယံโอ้มนาลุไอ้ตากินပြီးတော့ဝမ်းမြောက်ဝမ်းသာမုဒိတာတရားလက်ခံထားတဲ့ပုဂ္ဂိုလ်ကြတော့အရှံယံများမေတဲ့အဲ့တော့သူတော်ကောင်းတို့ဒီဘဝကနေပြီးတော့တန်တရာခရီဆက်ကြတဲ့အခါမှာအထီးကျန်တကောင်ကျွဲ့တယောက်ထဲနေရတာ ਨੇ အရှံအယံပြည့်ပြည့်စုံစုံနေရတာဘယ်ဟာကြိုက်ဒါဆိုရင်တော့ဧတာတရားတွေပယ်ပြီးတော့မုဒိတာတရားတွေပွားပါဟုတ်လားဟိသူတော်ဘာကြီးဘွားချမ်းသာရာကြီးပြီးတော့မနာလိုဧတာဖြစ်ရမှာလားဝမ်းမြောက်ရမှာလားမနာပါဘူးသူကံနဲ့သူဖြစ်တာလေမနာပါဘူးမနာလိုဧတာဖြစ်နေလဲ तू ကအလုံးထယ်ရော့မှာမဟုတ်ကိုယ်သာအကုသို့အဖတ်တယ်မှာကိုယ်သာတန်တရာမကောင်းတဲ့အကျိုးတွေဖြစ်မှာအဲ့တော့ဖျားပေးတဲ့ဤအတိုင်းဣဒ္ဓာမပွားဘဲနဲ့မုရိဒာပွားနိုင်ရင်ကိုယ့်အတွက်အကျိုးမများဘူးလားများပါဘူးဗျာတန်တရာမှာမကောင်းကျိုးတွေရမှာလားကောင်းကျိုးတွေရမှာလားကောင်းကျိုးတွေရမှာပါဗျာဒါဖြင့်တန်တရာခရီးဆက်တဲ့အခါမှာအရှံအယံပြည့်ပြည့်စုံစုံနဲ့နေလို့ကြရတယ်ဆိုရင်သူရမကြီးပွားချမ်းသာတာကြည့်ပြီးတော့ဝမ်းမြောက်ဝမ်းသာဖြစ်နိုင်ကြပါစေဟုတ်လားဤဣဒ္ဓာပွားရမှာလားမုဒိတာပွားရမှာလားမုဒိတာပွားရမှာပါဒါဆိုရင်တန်တရာခရီးဆက်တဲ့အခါမှာလူချင်းတူပေမဲ့အကျိုးပေးခြင်းကြတော့မကွာဘူးလားဟဲ့ကွာပါဗျာအဲ့ဒီလိုကွာခြားခြင်းရင်ဖျားဟောတဲ့ဒေသနာအတိုင်းဟုတ်လားဟဲ့ကွာပါဗျာဣဒ္ဓာမများစေနဲ့မုဒိတာပွားနိုင်ပါစေဒီလိုမလားမှန်ပါဗျာဘယ်နှမျိုးရပါပြောကြည့်ပါဦးသဲဝေလာရှံနောက်တစ်ခါစီစီဆိုတာ
တချို့တချို့ပုဂ္ဂိုလ်တွေကအတိတ်ကကောင်းတဲ့ကံတရားကြောင့်လူဘဝမှာလူလာဖြစ်ကြတာခြင်းတော့ဒူဝါဤဒါပေမဲ့တချို့ကြတော့ပစ္စည်းဥစ္စာတွေပြည့်စုံကြတယ်ဒီလိုမလားမှန်ပါဗျာတချို့ကြတော့ပစ္စည်းဥစ္စာတွေမပြည့်စုံကြဘူးမို့လားမှန်ပါဗျာအဲ့ဒီပစ္စည်းဥစ္စာပြည့်စုံတယ်မပြည့်စုံဘူးဆိုတာလည်းပဲ တရားပြမှာထာဝရကဖန်ဆင်းလို့မဟုတ်ပါဘူးဖယားဟောတဲ့ဒေသနာနဲ့ကြည်ရင်ကိုပြုတ်ခဲ့တဲ့ဘာတရားကြောင့်တရားပြတရားပြတရားပေါ့ကိုပစ္စည်းကိုသူတော်ဘာကိုပေးရမှာကမ်းရမှာလှူရမှာတန်းရမှာကိုနှံမျောနေတဲ့ဟုတ်လားဟိမှန်ပါဗျာမစ္စရိယသမားဟာဘယ်တော့မှမလှူဖြစ်ဘူးလေ ကိုပစ္စည်းသူများပေးရမှာနှံမျောနေတော့ဒီပုဂ္ဂိုလ်ကလှူပြစ်လားမလှူပါဘူးအဲ့ဒီလိုအဲ့ဒါဘာပြုလို့မလှူနိုင်တာလဲဆိုရင်မစ္စရိယရှိလို့ဒါကြောင့်ဖယားဟောတဲ့ဒေသနာတစ်ခုမှာတတ္တဝါတွေဘာကြောင့်ဒါနကောင်းမှုကုသိုလ်အလုပ်တွေမလုပ်နိုင်ကြတာလဲလို့မေးရင်နံပါတ်1ကိုပစ္စည်းကိုနှံမျောရင်လဲဒါနမလုပ်နိုင်ဘူးဟုတ်တယ်မလားဟုတ်ပါဘူးနောက်တစ်ခါပမာရာစတဲ့ ကုသိုလ်အလုပ်တွေလုပ်ရမှာကိုမေ့နေတဲ့ပုဂ္ဂိုလ်တရားဟောလဲကုသိုလ်တရားတွေလုပ်ဖြစ်ပါမလားလုပ်ဖြစ်ပါဗျာမစ္စရိယအာကြည့်ရင်လဲကုသိုလ်မလုပ်ဖြစ်ဘူးတဲ့ဟုတ်တယ်မလားမှန်ပါဗျာကုသိုလ်အလုပ်တွေလုပ်ရမှာကိုမေ့နေတဲ့ပုဂ္ဂိုလ်ကလဲပဲကုသိုလ်တရားတွေသူလုပ်နိုင်သလားလုပ်နိုင်ပါဗျာဘုရားအကြောင်းနှစ်ချက်ပြတယ်ဒါနအလုပ်ဟာချမ်းသာတဲ့အကျိုးကိုပြီးတတ်တဲ့အလ
ယောဤစေတနာပါဗျာကုပစ္စည်းနှမျောတာရဲ့ကုသိုလ်အလုပ်လုပ်ရမှာကိုမေ့နေတာရဲ့အဲ့ဒီအကြောင်းနှစ်ချက်ကြောင့်ဒါနကောင်းပေမဲ့မလုပ်ဖြစ်ကြဘူးလို့ဘုရားဒီလိုသူတော်ကောင်းนี่သာဓုတုတ်တံမှာဟောထားတာရှိတယ်เนาะဟုတ်ပါဗျာဒါပြင်လူဘဝလူဖြစ်ထားခြင်းတူဝေမယ်လို့ပြည့်စည်ဥစ္စာပြည့်စုံတာမပြည့်စုံတာချင်းကြတော့တူရဲ့လားမတူပါဘူးဗျာအဲ့ဒီလိုမတူ क्वे ပြနေတာဟာတရားမြတ်ထာဝရကဖန်ဆင်းလို့ဟုတ်သလားမဟုတ်ပါဘူးโยจีสันพะยาฮ้อเดเทศนาเนี่ยจี้ไล่ตอตะชาจ่องล่ะกันเตยาจ่องล่ะกันเตยาจ่องครับกันเตยาอติกะแกทานะกุปิสิโอตูรอก้องนี่2မျိုးเดปุคคุมุมิสริยาฉิเดมุคคุมุมิสริยากินเนปุคคุจาတော့กุปิสิโอตูเมียโหส่นเนเจเดหลูเดตั้นเนดีโลทานะอลุฏิလုတ်တဲ့ပုဂ္ဂိုလ်များကြတော့အခုလူဘဝရောက်တဲ့အခါမှာပစ္စည်းဥစ္စာတွေပြည့်စုံတဲ့အကျိုးတွေမရဘူးလားမရပါဘူးခင်ဗျအဲ့ဒါအတိတ်တုန်းကဌာနတွေမလုတ်ခဲ့လို့လားလုတ်ခဲ့လို့လုတ်ခဲ့လို့ပါခင်ဗျဌာနလုတ်နိုင်တယ်ဆိုတာဟာသူ့ပစ္စည်းကိုနှမျောတယ်မစ္စရိယရှိလို့လားမရှိလို့လားမရှိလို့ပါခင်ဗျမရှိလို့ဌာနလုံနိုင်တာပေါ့အဲ့ဌာနလုံနိုင်ခြင်းကြောင့်ဒီလူဘဝရတဲ့အခါမှာယခုဘဝကြတော့ပစ္စည်းဥစ္စာပြည့်စုံတဲ့အကျိုးတွေမရဘူးလားမရပါဘူးခင်ဗျကိုပစ္စည်းကိုနှမျောတဲ့မေစရိယအာကြီးတဲ့ပုဂ္ဂိုလ်ဌာနနေတဲ့လူကြတော့အဲလူဘဝလူဖြစ်ထားခြင်းတူတာတောင်မှပစ္စည်းဥစ္စာပြည့်စုံတာလားမပြည့်စုံတာလားပြည့်စုံအဲအဲ့တော့ပစ္စည်းဥစ္စာပြည့်စုံခြင်းမပြည့်စုံခြင်းဆိုတဲ့အကျိုးပေးခြင်းဟောတူရဲ့လားမှန်ပါဘုရားဘာကခွဲလိုက်တာလဲမှန်ပါဘုရားအေးကောင်းကံကြောင့်လူဘဝလူဖြစ်တာတော့တူတယ်ဒါပေမဲ့သူတော်ကောင်းတွေအသက်တူတာရှိတာမတူနော်မှန်ပါဘုရားအနာရောဂါနေတာများတာရောမှန်ပါဘုရားနောက်ပြီးတော့သူတော်ကောင်းတွေရုပ်လှတာမလှတာရောမှန်ပါဘုရားအချမ်းရံများတာနေတာရောသူပါဘုရားနောက်ပြီးတော့သူတော်ကောင်းတွေစီးစိမ်ဥစ္စာနေတာများတာခြင်းရောသူပါဘုရားမကွာဘူးလားဟိမကွာပါဘူးဗျာဒီလူချင်းတူတဲ့အကျိုးပေးခြင်းတော့တူလိမ့်မယ်မထင်နဲ့နော်သူပါဘုရားကောင်းကံတွေလုံးမှကောင်းတဲ့အကျိုးတွေရမှာမကောင်းကံတွေလုံးရင်တော့မကောင်းကျိုးတွေနဲ့တန်တရာလဲရမှာနော်သူပါဘုရားအခုပြောတာဘယ်နှချက်ရသွားလဲပြောရင်တော့အများကြီးကိုပြောเสียရတာရကကြီးအခုဌာနနဲ့ပတ်သက်လို့သူတော်ကောင်းကြီးအာနန္ဒာတတိတို့အကြောင်းခင်ဗျားတို့ကြားဘူးသားပဲဂရီများစွာချမ်းသာတယ်ဟုတ်တယ်မလားကြီးဒါပေမဲ့15ရဲ့တချိန်သူ့သားနဲ့တကွာဆွေမျိုးတွေကိုပေးတဲ့ဩဝါဒကြည်ပါလား
In the Nana Kayan de the Wa Ubasiga Ninsa Asayam, Madu Ninsa, the Mahara, Bandi, Dokara, Mawadi. This is Oza Sura, Tabia, Nabia, Adomia, Loma, Bada, the Dua. To be the Oara Jaino, Utabo. ตั้วผิดเนาะตั้วผิดတော့ตรองก้องนี่ตรองซ้าอยู่อ่ะตั้วผิดฮะตีเล่ตีย่ออะไรตรองซ้าอยู่อ่ะอีมาตั้วပြီးတော့စဉ်းစဉ်းရဲရဲအသက်မွေးရတယ်သူရဲ့အယူအလဲကြည့်လေဖယားကလှူရင်ချမ်းသာတယ်လှူတယ်ဆိုတာကုံနာမဟုတ်ရတာဟောတယ်သူကဒီလိုမဟုတ်ဘူးတပြားနှစ်ပြားဟုတ်လားအတော့များရင်တနေ့လုံးပါပါမယ်တဲ့တို့ပစ္စည်းဥစ္စာတွေများစွာချမ်းသာတယ်ဆိုပြီးတော့အလကားမပြင်းနေတယ်မလူပြင်းနေတယ် ตัวบาเนี่ยอุ้มมาไปเลยชะกองนี้ดิโหปมาอยู่ไปတော့ปิสิเนี่ยๆสู้เด้ปี้กองนี้ดิโหปมาอยู่ไปတော့ปิสิดิเมียๆยะอ๋อสู้เด้หุล่ะหิอะละกาตုံมาเปลี่ยนเนี่ยผุ้มมาเปลี่ยนเนี่ยหุล่ะหิเอออะไรตုံดันเปล่าอะมายีตัวก็บอกอะมะลีศีญีโกธรรมะเนี่ยตู้ตะบี้ดิลายันตะดิทาเออตัวดิรู้เปล่าล่ะมะรู้เนี่ยมะตั้นเนี่ยมะปี้เนี่ยมะกั้นเนี่ยเปล่าบ่ ဟုတ်လားဟိသူကိုယ်တိုင်လည်းမလူဘူးသူ့ရဲ့သားနဲ့တကွာအဲသူတော်ကောင်းနေဆွေးတွေမျိုးတွေကိုလည်းပဲမလူဘူးသူကပြိပင်လည်းမဟုတ်လားမှန်ပါဗျာအဲ့ဒီကံတရားကြောင့်တည်တဲ့အခါကျတော့သူတော်ကောင်းနေအင်ဂျီတထောင်ရှိတဲ့တထောင်စားယွာကြီးမှာသွားပြီးတော့ပဋိသန္ဓေနေရတယ်မဟုတ်လားမှန်ပါဗျာမလောက်အကုသူကံကြီးလဲဆိုရင်သူတော်ကောင်းနေသူများအလူလည်းပြိပင်ထားတယ်သူကိုယ်တိုင်လည်းမလူခဲ့တော့အဲ့ဒီအကုသူကအကျ
တယ်သူပဋိသင်တွေမနေတော့ကဝဝလင်လင်တောင်းစားလို့ရသေးတယ်သူအကုသိုလ်ကံဟုတ်လားဟေ့သူများကိုကူးဆက်ကုန်တာဒါကြောင့်တချို့ချို့အိမ်မှာပြောတယ်လေတချို့သားသမီးတွေများမွေးလာတယ်ဟာပစ္စည်းဥစ္စာတွေဖြစ်တယ်တချို့များအဲ့ဒါပဋိသင်တွေနေတဲ့ရောက်ဆင်းရဲဒုက္ခရောက်တာပြောမနေအဲ့ဒါဟုတ်လားဟေ့တောင်းစားရွာကြီးတရွာလုံးဒုက္ခရောက်တော့နော်အာနန္ဒာတတိရဲ့အယူဝါဒပေါ့ဖခင်အယူနဲ့ဆန့်ကျင်ပဲဖြစ်ဖခင်အယူနဲ့တူရဲ့လားတူပါဘူးအဲ့လိုဆန့်ကျင်မဲ့အယူယူတဲ့အတွက်ကြောင့်မလို့တန်တရာကျင်လေတော့သူချမ်းသာလားဆင်းရဲလားဆင်းရဲပါဗျာအပင်ချမ်းသာဆင်းရဲခြင်းသူတော်ကောင်းတွေပစ္စည်းဥစ္စာအ ਨੇ အများအကျိုးပေးခြင်းကြတော့ကွာတယ်မို့လားတူပါဘူးပြတူတာလားကွာတာလားကွာပါဗျာကိုလှုပ်တဲ့ကံပေါ်မှာမူတည်ပြီးတော့အကျိုးမပေးတာလားပေးတာလားကနမျိုးရသွားလေအာမေပါဗျာ။ပြန်ပြောစမ်းသဲဝေလာချမ်းစီနောက်တစ်ခါမျိုးတဲ့မျိုးဆိုတာကသူတော်ကောင်းတို့အတိတ်ကကောင်းတဲ့ကံတရားကြောင့်လူဘဝမှာလူဖြစ်ထားခြင်းတော်တရားတပွဲလုံးမတူညီဘူးလားမတူညီပါဗျာ။အဲဒီမဲ့တချို့ကြတော့အမျိုးညံ့တယ်။တချို့ကြတော့အမျိုးမြတ်တယ်။ဟုတ်တယ်မလားကြီး။ဒါဖြင့်အမျိုးရုတ်တာအမျိုးမြတ်တာခြင်းကိုအကျိုးပေးတူရဲ့လားတူပါဘူးဗျာမတူဆိုတဲ့ကလုတ်တဲ့ကံကမတူလို့ပေါ့တူပါဘူးဗျာဟုတ်တယ်မလားဤအတိတ်တုန်းကသူတော်ကောင်းလေးအမျိုးရုတ်တဲ့ဆိုတာကတချို့ကြတော့အတိတ်တုန်းကဟုတ်လားဤလူဘဝလူဖြစ်စဉ်တုန်းကမာနမာနတွေကြီးတဲ့ပုဂ္ဂိုလ်တွေဟာမာနကြီးတဲ့လူပေါ့ငါသာလင်တော်ဆုံးငါသာလင်အတတ်ဆုံးငါသာလင်အမြတ်ဆုံးပေါ့ဟုတ်လားဤအဲ့ဒီလိုတန်ငန်းငန်းနဲ့မာနရကြီးတဲ့ပုဂ္ဂိုလ်သည်တဲ့ဘယ်ဘဝရောက်ရောက်ယုတ်ညံ့တဲ့အမျိုးမှားဖြစ်ရတဲ့ဘာကြီးလို့မာနရကြီးရင်အမျိုးမြတ်ထာလားအမျိုးယုတ်ထာလားမျိုးယုတ်ပါဗျာအဲအဲ့ဒါမာနတရားလက်ကင်မထားဘဲနဲ့ဟုတ်လားကြီးအဲသူတော်ကောင်းတွေအစစအရာရာရဲ့အပေါ်မှာလောကစကားနဲ့နားလေအောင်ပြောရင်ကြီးသူကိုယူသေးမယ်ရွယ်သူလေးစားမယ်ငယ်သူတနာမယ်ဟုတ်လားကြီးအဲ့ဒီလိုတရားများကျင့်သုံးပြီးတော့မာမာနချိုးနှိမ်ပြီးတော့နေထိုင်မယ်ဆိုလို့ရှိရင်တော့ဘယ်ဘဝရောက်ရောက်အမျိုးယုတ်မှလားအမျိုးမြတ်မှလားဒါပြန်အမျိုးယုတ်တဲ့အမျိုးမြတ်တာချင်းကိုအကျိုးပေးတူရဲ့လားကဲသူတော်ကောင်းတို့တန်တရာခရီးသွားတဲ့အခါမှာကဲအမျိုးရုပ်ရှင်နာလားအမျိုးမျက်ရှင်နာလားအမျိုးမျက်ရှင်နာပါဗျာဒါဆိုရင်ဘာမကြည့်ရဘူးလဲဘုဘုကိုနှိမ့်ရှာပြီးတော့ခုနကပြောခဲ့တဲ့ဇာကအတိုင်းကြည်သူကိုယူသည်ရွယ်သူကိုလေးစားငယ်သူကိုတနာဒီလိုမလားဟဲ့
အဲ့ဒါကိုကိုကိုနှိမ့်ချပြီးတော့မာမာနာရီကင်းအောင်ကြိုးစားရင်တော့မြင့်မြတ်တဲ့အမျိုးမှလူဖြစ်ပြီးတော့တန်တရာလေရမယ်ပေါ့ဘုန်းကြီးတို့ကသဘောပေါက်လားပေါက်ပါဗျာကဲအဲ့တော့သူတော်ကောင်းတွေအကျိုးပေးခြင်းကွာခြားမှုရှိတယ်နော်ပါပါဗျာနောက်တစ်ခုသွားကြဆိုနောက်တစ်ခုကဘာတဲ့လဲပြန်ပြောမယ်အစားပြန်ဆိုသဲဝေလာရန်စီမျိုးဉာဏ်တရှုကြတော့သူတော်ကောင်းนี่အတိတ်ကကောင်းတဲ့ကံတရားကြောင့်လူဘဝလူဖြစ်တာချင်းတော့တူတယ်မလားဟဲ့အခုတရားဟောတရားနာတဲ့ပုဂ္ဂိုလ်တွေအခုလူဘဝမှာလူလာဖြစ်တယ်ဆိုတာဟာအဲ့ဒီကံနှံမျိုးမှာမကောင်းကံနဲ့ကောင်းကံနှံမျိုးမှာဘယ်ကံကြောင့်လူဖြစ်တာလဲအပြင်ကောင်းတဲ့ကံတရားကြောင့်လူဘဝလူဖြစ်တာချင်းတော့တူကြတယ်ပေါ့မှန်ပါဗျာဒါပေမဲ့တချို့တချို့ပုဂ္ဂိုလ်တွေကြတော့ဉာဏ်ပညာရှိတယ်မဟုတ်လားမှန်ပါဗျာဉာဏ်ဆိုတာအကြောင်းအကျိုးအကောင်းအဆုအမှားအမှန်ကိုခွဲခြံဝေဖန်နိုင်တဲ့ဉာဏ်ပညာရှိကြတယ်တဲ့ဒါပေမဲ့တချို့တချို့ပုဂ္ဂိုလ်ကြတော့အကြောင်းနဲ့အကျိုးအကောင်းနဲ့အဆုပြောလေဟုတ်နာရဲတော့ဘလို့ရည်ရဲ့ဥစ္စာထက်နေတယ်အကြောင်းနဲ့အကျိုးအကောင်းနဲ့အဆိုးအမှားနဲ့အမှန်အမှန်နဲ့အမှန်အဲ့ဒါကိုဝေဖန်နိုင်နေဆိုတာကတရားလားပညာလားပညာပါဗျာအဲ့ဒါတချို့ပုဂ္ဂိုလ်တွေကအကြောင်းအကျိုးအကောင်းအဆိုးအမှားအမှန်ကိုဝေဖန်နိုင်တဲ့ဉာဏ်ပညာတွေနဲ့ပြည့်စုံတဲ့ဉာဏ်ပညာရှိတယ်ပေါ့ဗျာတချို့ကြတော့အကြောင်းအကျိုးအကောင်းဆိုအမှားမှန်ကိုဝေဖန်နိုင်တဲ့ပညာတရားတွေရှိလားရှိပါဗျာအဲ့ဒါဉာဏ်ပညာရှိတာမရှိတာချင်းကိုအကျိုးပေးတူကြရဲ့လားမတူပါဘူးဗျာလူဖြစ်တာချင်းတူပေမဲ့ဉာဏ်ပညာရှိတာမရှိတာချင်းအကျိုးပေးတူနိုင်ရဲ့လားမတူပါဘူးဗျာအဲ့ဒီလိုကွာခြားတာကလည်းပဲအတိတ်ကပြုခဲ့တဲ့ကံတွေကွာခဲ့လို့မို့လားတချို့ကြတော့အတိတ်တုန်းကကိုမသိတဲ့အရာတွေကိုပညာရှိထံကိုရှင်းကပ်ပြီးတော့မမေးမမြန်းတဲ့ပုဂ္ဂိုလ်ဟာဘယ်ဘဝရောက်ရောက်ဉာဏ်ပညာတွေနဲတာပေါ့ကိုမသိနားမလဲတဲ့အရာတွေကိုတချို့တချို့ကြတော့အဲဆရာသမားတွေထံမှာမေးမြန်းတဲ့အလုပ်တွေကိုလုပ်တဲ့အတွက်ကြောင့်ဘေဘဝရောက်ရောက်ဉာဏ်ပညာတည်နဲ့ပြည့်စုံနေမူလားမှန်ပါဗျာမမီးမမြန်းဉာဏ်မြင်ကန်းဤဟုတ်လားဤမှန်ပါဗျာကိုမသိတဲ့အရာမှန်သမျှတွေကိုသိနားလေတဲ့ဆရာသမားတွေကိုမေးရတယ်ဉာဏ်ရတယ်ဒါမှဉာဏ်ပညာထက်မြက်တဲ့ပုဂ္ဂိုလ်ဖြစ်မှာနော်မှန်ပါဗျာမမီးမမြန်းမဲနဲ့ဒီတိုင်းနေရင်ဘေဘဝရောက်ရောက်ဉာဏ်ပညာတည်ထက်ရလားဤအပြင်ဉာဏ်ပညာရှိတာမရှိတာချင်းဆိုတဲ့အကျိုးပေးခြင်းကိုတူရဲ့လားမတူပါဘူးဗျာကဲသူတော်ကောင်းတို့တွေကနိဗ္ဗာန်မရောက်လို့တန်ត្រာခီသွားကြတဲ့အခါမှာဉာဏ်ပညာထက်မြက်တဲ့ပုဂ္ဂိုလ်နဲ့မထက်မြက်တဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ဖြစ်ရှင်ကြတာလဲဉာဏ်ပညာထက်မြက်တဲ့ပုဂ္ဂိုလ်ဖြစ်လို့ကြရဲဆိုရင်မိမိမသိနားမလဲတဲ့အရာမှန်သမျှတွေကိုဒီတိုင်းနေရမှာလားပညာရှိတွေထံမေးရမှာလားပညာရှိတွေထံမေးရမှာပါဘုရားဒါဆိုရင်ဘယ်ဘဝရောက်ရောက်တန်တရာကျင်လေတဲ့ဘဝတိုင်းမှာဉာဏ်ပညာတွေနဲ့မပြည့်စုံဘူးလားပြည့်စုံပါအဲဒါကြောင့်သူတော်ကောင်းတွေလူဘဝအတိတ်ကကောင်းကံကြောင့်လူဖြစ်ထားခြင်းတူဝီမယ်လို့ဉာဏ်ပညာရှိတာမရှိတာချင်းဆိုတဲ့အဲအကျိုးပေးခြင်းကြတော့တူရဲ့လားဟေ့တူပါဘုရားအလုံးပေါင်းလိုက်ရင်သူတော်ကောင်းတွေဘယ်နှမျိုးလဲခုနှစ်မျိုးပါဘုရားဒါစုံစီဆိုတော့ခုနှစ်လေး14ပေါ့အဲပု္ပ္ပာ14ချက်ပေါ့ဗျာအဲ့ဒါကဲလူရင်းချုပ်လိုက်တော့မိမိပြုခဲ့တဲ့ကံပေါ်မှာမူတည်ပြီးတော့ကောင်းကျိုးမကောင်းကျိုးဆိုတဲ့အကျိုးတွေကွဲပြားနေကြပါလေဟုတ်လားဟိမှန်ပါဗျာကဲသူတော်ကောင်းတွေအတိတ်ကကောင်းတဲ့ကံကြောင့်လူဘဝလူဖြစ်လာကြတယ်တချို့ကကဲသူတော်ကောင်းတွေအသက်တူတယ်အနာများတယ်မကောင်းတာတွေအရင်ပြောစမ်းအသက်တူတယ်အနာများတယ်အစင်မလာဘူးဟုတ်လားဟိ
အချမ်းအယံမရှိဘူးစီးစေဥစ္စာတွေနဲတယ်နောက်ပြီးတော့စဉ်းစားပြီးပြောအမျိုးမြတ်ထာလားအမျိုးယုတ်ထာလားအမျိုးယုတ်တဲ့ဉာဏ်ပညာနဲတယ်အဲ့ဒီလိုမကောင်းတဲ့အကျိုးတရားဒီနဲ့တန်တရာလဲရပြီလို့ဆိုရင်ဒီပုဂ္ဂိုလ်ဟာမြင့်မြတ်တဲ့ဘဝနဲ့တန်တရာလဲရတာလားယုံနိုင်တဲ့ဘဝနဲ့တန်တရာလဲရတာယုံနိုင်တဲ့ဘဝနဲ့တန်တရာလဲရတာအဲ့တော့ယုံနိုင်တဲ့ဘဝနဲ့တန်တရာလဲရရဲ့သူ့ဘဝသည်အစဉ်အတန်းရှိရဲ့လားရှိပါဘူးဗျာအစဉ်အတန်းမရှိတဲ့ယုံနိုင်တဲ့ဘဝနဲ့တန်တရာမလဲခြင်းကြပါဘူးဟုတ်လားဟိကောင်းတဲ့အကျိုးတွေနဲ့ပြီးတော့ကောင်းတဲ့အသက်လဲရှိခြင်းနဲ့အနာယောဂစသို့လေဟမ်အသက်လဲရှိခြင်းနဲ့အနာယောဂလဲကင်းခြင်းနဲ့နည်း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 ဝါလာပြီနော်ဘုန်းကြီးမပါတော့ဝါရှာနေပြီသူတို့ခုနကလင်္ကာလေးကင်ထားလေသေဝေလချံစီမျိုးညာသက်ဆိုတာအသက်မို့လားမှန်ပါဗျာသက်ရှိတယ်ဆိုတော့ဒါကောင်းတာပေါ့မှန်ပါဗျာအနာယောဂကင်းတော့မှန်ပါဗျာရုပ်လာတော့မှန်ပါဗျာလုပ်လေးကောင်းတာတော့ဝိုင်းပြောလေသူတို့ကလည်းအမလေးဟဲ့သူတို့မလို့ကျင်တာကြနဲ့သက်ဝေလအရှံရံများတာမကောင်းဘူးလားကောင်းပါရဲ့ဗျာစီစဉ်ဥစ္စာပေါ်တာကောင်းပါရဲ့ဗျာအမျိုးမြတ်တာကောင်းပါရဲ့ဗျာဉာဏ်ပညာကြီးတာကောင်းပါရဲ့ဗျာအဲ့ဒီကောင်းတဲ့အကျိုးတရားတွေနဲ့တန်တရာကျင်လရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာသူ့ဘဝသည်အဆင့်အတန်းနှိမ့်နာလားမြင့်နေတာလားမြင့်နေတာဗျာကောင်းကျိုးတရားတွေနဲ့တန်တရာလေရလို့ပေါ့နော်ကောင်းပါရဲ့ဗျာဟာတရားနဲ့တန်တရာလေရလို့အဲဒါဆိုရင်သူဘဝဟာအစဉ်တန်းမြင်ပြီးတော့မြင့်မြတ်တဲ့ဘဝမျိုးနဲ့တန်တရာလေရတာမို့လားမှန်ပါဗျာအခုတရားနာနေကြတဲ့အလုံးသောသူတော်ကောင်းကြီးကတန်တရာကျင်လေတဲ့ဘဝမှာယုံနေအောက်တန်းကြတဲ့ဘဝမျိုးနဲ့လေကျင်တာလားမြင့်မြတ်အထက်တန်းကြတဲ့ဘဝမျိုးနဲ့လေကျင်တာလားမြင့်မြတ်ပါဗျာဒါဆိုရင်သူတော်ကောင်းတို့တွေဒီတိုင်းနေလို့ရမလားမတခြားဤပြင်ရမှာလားကံဤပြင်ရမှာလားမြင့်မြတ်အထက်တန်းကြတဲ့ဘဝနဲ့တန်တရာလေနိုင်ဖို့ရန်အတွေ့မကောင်းကံဤလုရမှာလားကောင်းကံဤကြိုးစားရမှာလားကောင်းကံဤကြိုးစားရမှာပါဗျာကောင်းတဲ့အလုပ်တွေလုပ်ရမှာမို့လားမှန်ပါဗျာကောင်းတဲ့အလုပ်တွေလုပ်ရင်ကောင်းတဲ့ကံဤမဖြစ်ဘူးလားဖြစ်ပါတယ်ဗျာဒါဖြင့်ကောင်းကံဤဖြစ်ဖို့ရန်အတွေ့ဘာအလုပ်တွေလုပ်မယ်လွယ်လွယ်လေးတရားကောင်းတဲ့ကံဖြစ်ရှင်ရင်ဘာကံလေးလုပ်ကောင်းတဲ့အလုပ်ဒီလုပ်ရင်ဘာကံလေးဖြစ်မယ်အဲ့ဒီကောင်းတဲ့ကံလေးဖြစ်ရတာဟာဘာလုပ်လို့လို့လဲကောင်းတဲ့လုပ်ဒါကြောင့်တန်ត្រာမှာကောင်းတဲ့အကျိုးတွေနဲ့အထက်တန်းကြကြမျက်နှာပန်းလာလာတန်ត្រာကျင်လဲလို့ကြတယ်ဆိုရင်တဲ့သူတော်ကောင်းလေးကောင်းတဲ့အလုပ်တွေလုပ်ကြပါပါတယ်လေကောင်းတဲ့အလုပ်တွေလုပ်ပါပါဗျာကောင်းတဲ့အလုပ်တွေလုပ်ရင်ကောင်းတဲ့ကံတွေမဖြစ်ဘူးလားဖြစ်ပါတယ်ဗျာကောင်းတဲ့ကံတွေဖြစ်အောင်ကြိုးစားပါဒီလိုမလားဖြစ်ပါတယ်ဗျာကောင်းတဲ့အလုပ်တွေလုပ်မယ်ကောင်းတဲ့ကံတွေဖြစ်အောင်ကြိုးစားမယ်နောက်ပြီးတော့ကောင်းတဲ့စကားတွေပြောမယ်ပြောလေအဲ့ဒီလူရင်းကျုပ်လေးတေချာမဆန်းကောင်းတာတွေလုံးမယ်ကောင်းတဲ့ကံတွေဖြစ်အောင်ကြိုးစားမယ်ကောင်းတဲ့စကားတွေပြောမယ်နောက်ဆုံးကတော့ကောင်းတဲ့စိတ်တွေမွေးမယ်ပြောကောင်းတဲ့စိတ်တွေမွေးမယ်အဲ့ကောင်းတဲ့စိတ်ကလေးမွေးနိုင်လာတဲ့တပြိုင်နက်တည်းကောင်းတဲ့ကံတွေဖြစ်တော့မယ်ကောင်းတဲ့အလုပ်တွေလုပ်တော့မယ်ကောင်းတဲ့စကားတွေပြောလာတော့မယ်စိတ်ကောင်းရှိမှထွက်တဲ့အတန်ကလည်းကောင်းတဲ့အတန်ထွက်မှာမလားလို့အဲ့ဘင်ဒီနေ့ဟောတဲ့တရားကိုခမည်းတော်မမှတ်မိမှာစုလို့တလုံးနဲ့ရှင်းအောင်ပြောရင်ကောင်းတဲ့စိတ်တွေမွေးပါတဲ့ဟုတ်လားကြီးတန်တရာမှာအထက်တန်းကြကြမျက်နှာပန်လှလှနဲ့တန်တရာခရီးသွားလို့ကြရတယ်ဆိုရင်
ဘာစိတ်ဒီမွေးမယ်ဘာစိတ်ဒီမွေးပါဗျာအဲ့ဒါလေးတလုံးတော့မမေ့နဲ့နော်မှန်ပါဗျာခလုတ်တိုက်ရင်မေ့မှာလားမေ့ပါဗျာဘုန်းကြီးမေ့မေ့အဲ့ဒါလေးတော့မမေ့နဲ့ကိုယ့်ဘုစင်းစားငါကောင်းတဲ့အကျိုးတွေနဲ့တန်တရာလေ့ကျင်သေးသလားလေ့ကျင်နေဆိုရင်ငါကောင်းတဲ့စိတ်အမြဲမွေးရမယ်နော်ကောင်းတဲ့စိတ်မွေးမှငါဟာကောင်းကံဤပြုပြစ်မှာဟုတ်လားဟိမှန်ပါဗျာကောင်းတဲ့အလုပ်တွေလည်းလုပ်ဖြစ်မှာ